ဒီနေ့ကျွန်မချစ်ပြမှာတော့နှစ်ခေါက်ဆွဲကိုကြော်ပြမှာဖြစ်ပါတယ်ရှင်နှစ်ခေါက်ဆွဲကြော်ဆိုတော့ဘိတ်ကတိကိုက်လို့လည်းခေါ်ပါတယ်ဆိုရင်ခောက်ဆွဲလေးရတယ်ဣသွားပါပြီခောက်ဆွဲကြော်ကတိကိုက်ကြော်လေးထားပါပြီရှင်စောစောကကြော်ထားတဲ့ကျဥကြော်လေးတွေကျွန်မပွဲပြင်တဲ့အခါမှာအပေါ်ကနေထည့်ထည့်ပါမယ်ဒီဗီဒီယိုလေးကိုအဆောင်ဆုံးကြည့်နေတဲ့သူတို့စီစဉ်ကျေးဇူးတင်ပါတယ်နောက်ဆက်လက်ပြီးတော့တင်ဆက်မယ့်ဗီဒီယိုလေးတွေသင်ပွဲလေးတွေဆက်လက်ပြီးစောင့်ကြည့်အားပေးကြပါဦးရှင်